ARI magazine ကအပတ်စဉ် season တင်ဆက်နေတဲ့ Deadline ARI အစီအစဉ်ဖြစ်ပါတယ်။ဒီတစ်ပတ်ကျမတို့ဆွေးနွေးမယ့်အကြောင်းအရာကတော့တဘာဝ twin threat သင်္ကန်းဇာတာတွေကိုအလွန်ကြုံထုတ်ယူသုံးဆွဲမှုကြောင့်တဘာပတ်ဝန်းကျင်ဘလို့ပျက်စီးတယ်ဆိုတဲ့အကြောင်းဆွေးနွေးမှာပါ။ကျမနဲ့တူဆွေးနွေးမယ့်သူကတော့မကြသေးခင်အမဒီဘသူအတွက်လဲဆိုပြီးတော့တဘာပတ်ဝန်းကျင်ထိခိုက်တဲ့အကြောင်းကာတွန်းပြပွဲလေးကိုစီစဉ်ခဲ့တဲ့ကာတွန်းလိုင်လုံးဒီဘက်ကတော့ကဘာကြီးနဲ့တဘာဝပတ်ဝန်းကျင်ဆက်ဆက်မှုငင်းချမ်းရေးအကြောင်းတွေကိုအများရန်သူ့ရဲ့ reggae ဂီတာနဲ့ပုံဖော်နေတဲ့ကိုစောဖို့ခွာသူတို့နဲ့အတူကျွန်တော်တို့ဆွေးနွေးကြမှာဖြစ်ပါတယ်။ကျွန်မကတော့ ARI Media ရဲ့မြန်မာပိုင်း Editor Agent မြစ်ဖြစ်ပါတယ်။ကြာသေးခင်အမလန်လုံးတို့ပေါ်ဟူးဆိုတဲ့ကာတွန်းပြပွဲလေးနော်ကာတွန်းဆရာကြီးတော်တော်စုံစုံပါဝင်နေဆရာဦးပကျဲတို့ကအစဟုတ်ကဲ့နော်ဝင်းအောင်တို့ကအစဟာကာတွန်းဆရာကြီးလည်းတော်တော်များပါဝင်နေဒီ twin threat တရားဇာတာတွေနဲ့ပတ်သက်တဲ့ပွဲလေးပေါ့နော်အဲ့ပွဲလေးကိုလိုင်းလုံးစီစဉ်ဖြစ်ခဲ့တဲ့အကြောင်းလေးကိုပြောပြပါအောင်ဟုတ်ကဲ့အာဒီပွဲလေးနာမည်ကတော့ကျွန်တော်တို့ပေးထားတာ for who ပေါ့နော်ဘာမှလို့ဆိုရင်တော့ကျွန်တော်တို့ဘသူအတွက်လဲပေါ့ကျွန်တော် question mark လေးနှစ်ခုလောက်တော့ပါတာပေါ့ for who အာဒီပွဲလေးကလည်းကျွန်တော်တို့ဟိုကကျွန်တော်တို့ကလည်းကျွန်တော်ကလည်းဒီတစ်ဖက်မှာဒီ spectrum ဆိုတဲ့ကျွန်တော်ဒီပရာဟိတအဖွဲ့လေးတစ်ခုမှကျွန်တော်လုပ်နေတယ်ပြီးတော့တစ်ဖက်မှာလည်းကျွန်တော်ကတော့ဘောနော်အနုပညာလေးကျွန်တော်လုပ်နေတယ်အဲ့ဒီခါကျတော့ကိုယ့်ရဲ့ဒီအဖွဲလေးအနေနဲ့ဒီမြန်မာနိုင်ငံရဲ့တဘာဝတရားဇာတာတွေအခြေအနေကိုပေါ့ကျွန်တော်တို့ဒီအဓိကတော့ကျွန်တော်တို့ဒီပြည်သူတွေကိုချပြတာတဲ့ကျွန်တော်တို့ကဒီတခြားနိုင်ငံကလူတွေပေါ့တခြားကုမ္ပဏီတွေတခြားဒီတန်ရုံးကအဖွဲစည်းတွေအဲ့ဒါတွေကိုကျွန်တော်တို့အဓိကကျွန်တော်တို့ပြောချင်တာပေါ့နော်ကျွန်တော်တို့ဒီပြည်သူအချင်းချင်းကြတော့ကျွန်တော်တို့ဒီကိစ္စတွေကဒီပြဿနာတွေကပြောနေရတာလဲအရန်များပြီလေအချင်းချင်းလဲတိနေကြပြီဆိုတော့အဓိကတိဖို့လိုတာကျွန်တော်တို့ဒီတခြားမတိသေးတဲ့လူတွေကိုကျွန်တော်တို့အဓိကတာဂက်ထားပြီးတော့ဒီပွဲလေးကိုကျွန်တော်တို့လုပ်ဖြစ်တယ်ပေါ့ကာတွန်းဆရာတော့အစုစုပေါင်းအယောက်20ပေါ့နော်ကာတွန်းဆရာကာတွန်းလည်းအယောက်ပုံနေရကာတွန်းပုံနေရကျွန်တော်တို့တဦးကိုကာတွန်း3ပုံစီဆိုတော့အစုစုပေါင်းပုံ60ပေါ့ပုံ60လောက်နဲ့ကျွန်တော်တို့ပွဲလေးလုပ်ဖြစ်ပါတယ်ဟုတ်ဒီပွဲလေးမှာကိုစောဖိုးကောင်ကိုလည်းတွေးလိုက်တယ်လိုင်လုံကထိတ်ကြတယ်เนาะကိုဘွားလည်းဒီကဘာကြီးအတွက်ဟိုဆိုရဲတခြင်းမျိုးပေါ့အဲ့ဒါမျိုးတွေလည်းကိုစောဘွားစိုးဦးတယ်ဆိုတော့အဲ့ဒီပွဲလေးအပေါ်မှာရောနောက်ပြီးတော့ဒီသဘောတန်ဇာတာတွေအများကြီးဒီအစွမ်းကုန်ပေါ့အလွန်အကျွံပေါ့ထုတ်ယူသုံးဆွဲနေတဲ့အပေါ်မှာကိုစောဘွားရဲ့အမြင်ပေါ့ပြောပါအောင်ကျွန်တော်ကတော့ရိုးရိုးလေးတွေးလိုက်တယ်ကဘာကြီးတစ်ခုလုံးနဲ့ချီပြီးတွေးလိုက်တယ်လေကဘာကြီးကကျွန်တော်တို့အိမ်တစ်လုံးလို့ပဲကျွန်တော်တို့လူသားတွေဝင်လာတယ်ပြင်ပြထွက်သွားကြမယ်အဲ့ကျွန်တော်တို့အသက်ရှင်နေထိုင်တဲ့အချိန်လေးမှာပေါ့နော်ဒီကဘာကြီးအတွက်ဘာလေးတွေပြန်လုပ်လဲကျွန်တော်တို့ကဧည့်သည်ကိုဆိုတော့အဲ့ဒါလေးတွေးတယ်အဲ့ဒီကနေမှတဖြည်းဖြည်းဆွဲတွေးပြီးတော့မှဟိုမြန်မာနိုင်ငံဆိုမြန်မာနိုင်ငံပေါ့ဖိနိုင်ငံဆိုဖိနိုင်ငံပေါ့တွားတာပေါ့နော်ဒါပေမဲ့ကဘာကြီးလောက်ချုပ်ပြီးတော့တွေးလိုက်တဲ့ခါကျတော့ပို့ပြီးတော့လူဘိန်းအနေနဲ့လည်းသိတာနိုင်တယ်ပေါ့နော်ဆိုတော့အဲ့ဒီသဘောနဲ့ပါနောက်တော့ဒီပွဲလေးဆိုတာတကယ်ရှိစဉ်ရှိထိုက်တဲ့ဆိုတော့ဒါအတိပေးတဲ့အရာလေးတစ်ခုဖြစ်တယ်လေဆိုတော့ဆက်ဆက်လို့လည်းရပါတယ်ဟုတ်သဘောကအရေးမြင့်နေတဲ့အဲပြောဒီတန်းကြည့်ရင်တော့ငင်းချင်းနေပါဘာဘလို့သက်ဆိုင်မလဲပေါ့နော်တကယ်တမ်းကျတော့သက်ဆိုင်ပါတယ်ဟုတ်ကဲ့ကျွန်တော်တို့အခုပြောရင်းနဲ့လည်းပေါ်လာပါလိမ့်မယ်ဟုတ်ဟုတ်ဒီကိုစောဘွားလဲဒါရဂေးပေါ့ရဂေးဂီတာကိုကိုစောဘွားဟာဒါဆိုက်လိုက်မဲ့တက်ပေါ့နော်တောက်လျှောက်လှုပ်လာခဲ့တယ်စပြီးတော့တချင်းစဆိုကြရနော်ဒီဂီတာနဲ့ပတ်သက်ပြီးတော့လဲဒါဟိုရဂေးတယောက်အနေနဲ့ခံယူပြီးတော့ဒီလိုမျိုးလှုပ်ခဲ့တဲ့အပေါ်မှာပေါ့နော်ရဂေးဂီတာရောเออบลูอမျိုးอสาเลยป่ะจม้าโซโลราอ่ะเลยอุ้มมา rock ဆိုလို့ရှင်လဲ rock ရဲ့ sign ရှိတာပေါ့เนาะအဲ့လိုပဲ hip hop ကလည်းသူ့ရဲ့ပောက်ကွဲမှုတန်စင်နေရှိမှာပေါ့အဲ့လိုပဲ reggae ရောသူ့ရဲ့ sign อ่ะဘာလဲဆိုတာရှင်းပြပေးပါကျွန်တော်တယောက်စာအမြင်နဲ့မြင်တော့လေအင်မတန်ဟိုဟာဟိုဆက်ဆက်မှုရှိပါတယ်ဘာလဲဆိုတော့ reggae music ကဟိုသူတို့အမြင်နဲ့ပြောပါ not only music ပေါ့เนาะ तू อ่ะဘာလုပ်လဲ तू อ่ะ message ပေးတာပါ message ပေးတယ်ဆိုတော့ကျွန်တော်တို့အတိပေးတာပဲပြောပါပဲပြောပါတော့နောက်တစ်ခုကကျွန်တော်တို့ဒီ wave power တွေပေးတတ်တယ်အဲเนาะဒီကိုယ့်ကို courage လုပ်တဲ့ဟာလေးတွေကိုအများကြီးပေးတတ်တဲ့သဘောသဘာဝရှိတယ်ဆိုတော့တွားပြီးတော့ကန့်ညီပါတယ်ခုနပြောတဲ့သဘာဝဒီအရင်အမြင့်တွေမှာလောက်ကင်စောင်းရတယ်မှာအတိပညာပေးမှုကအရင်အရေးကြီးပါတယ်မသိလို့ကျွန်တော်တို့မှားရတဲ့ဟာတွေအများကြီးရှိတယ်လေမသိလို့တောခုတ်လိုက်တယ်လို့မသိလို့ပါမီးရှို့တောင်းရမီးရှို့ရပါအဲ့ဒီဟာတွေကနေပြီးတော့အများကြီးခွာယူဒုက္ခရောက်စေတာရှိတယ်ဆိုတော့ခုနအသိပညာပေးမှုထဲမှာခုန reggae music ကဒီ message ပေးမှုထဲမှာအဓိကဟိုသူကလှုပ်ဆောင်နေဆိုတော့လေဆက်ဆက်မှုတော့ရှိပါလိမ့်မယ်ဟုတ်အသိပညာပေးမှုဆိုလိုပါ
ကိုလိုင်လုံရဲ့ဒီကတ်တွန်းစာအုပ်ကလေးတွေပေါ့နော်စာအုပ်ကလေးတွေကျွန်မဟိုမကြာခဏတွေ့ရတယ်ဒီလိုမျိုးလေးတွေပေါ့ဒါမုတ်ဆိုးလေးကီးမန်နဲ့ဒါကလေးတွေအတွက်တဘာဝပတ်ဝန်းကျင်ဆိုင်ရာအတိပေးတဲ့ကတ်တွန်းစာအုပ်ကလေးပေါ့နော်ဒါမျိုးလေးတွေကတော့ကျွန်မထင်တယ်ဟိုအဓိကကကျွန်မတို့ပညာပေးရမှာဒီတဘာဝပတ်ဝန်းကျင်နဲ့ပတ်သက်လို့ပညာပေးရမှာကလေးတွေကိုစပေးရမှာဘာဆိုလူကြီးတွေကနည်းနည်းအယိုးဝရှင်းနေပြီဆိုတော့လေကလေးတွေကိုစပေးရမှာဆိုတော့ဒီလိုစာအုပ်ကလေးတွေကဒါအများကြီးရှိတဲ့နယ်ပေါ့ဒါဘလို့စိတ်ကူးလေးတွေနဲ့ဒီလိုဟာမျိုးလေးတွေလှုပ်ဖြစ်တယ်ဆိုတာဒါ quality လေးတော်တော်ကောင်းပါတယ် 4 color နဲ့လေအဲ့ဒါလေးကိုပြောပြပေးပါဦးကဲကျွန်တော်တို့အဓိကတော့ဟိုပါပေါ့အာဒီအမှုပညာပေါ့ဗျာကျွန်တော်ယုံကြည်တာကတော့အမှုပညာကလူတွေကိုပဲပြောင်းလဲစေနိုင်တယ်ပေါ့နော်ဥပမာဟိုဥပမာအပြင်ကောင်းပါလေးတယောက်ပေါ့ဗျာကျွန်တော်တို့ဟိုပါပေါ့ချစ်တယ်ဆိုရင်ချစ်တယ်ဆိုပြီးဗလိုင်းသွားပြောလို့မရဘူးကိုနောက်ကိုပေါ့ကเนาะတချင်းလေးနဲ့အမှုပညာเนาะတကယ်လေးလှလှအဲဒီလိုပြောမလဲစာသားလေးနဲ့အဲ့လိုမျိုးဆိုရင်ပို့ပြီးတော့နှလုံးသားပို့ပြီးတော့ထိရောက်တာပေါ့နော်အဲအဲ့လိုမျိုးအဲ့ဒီကြောင့်ဟိုကျွန်တော်တို့ကအဓိကတော့ဒီနှလုံးသားကိုထိဖို့တော့ပေါ့နော်ကိုပိုးကတော့လည်းဒီ reggae ထဲမှာနှလုံးသားပြောင်းလဲဖို့အတွက်ကကြတော့ကျွန်တော်တို့ဒီအမှုပညာပဲပေါ့နော်ကျွန်တော်တို့ကာတွန်းပဲဖြစ်ဖြစ်ပကြီးပဲဖြစ်ဖြစ် music ပဲဖြစ်ဖြစ်အဲ့ဒါပဲကျွန်တော်တို့ကဟိုပြောင်းလဲအောင်ကျွန်တော်တို့လုပ်လို့ရမယ်ပေါ့နော်တခြားဥစ္စာတော့ကျွန်တော်တို့စာတွေဘယ်လောက်ပဲဖတ်ဖတ်ဘာတွေဘယ်လောက်ပဲလုပ်လုပ်ဒီအုံနောက်အပေါ်ပိုင်းပဲကျွန်တော်တို့ဟိုဘယ်လိုပြောမလဲတည်နေမှာပေါ့နော်တကယ်တမ်းကျွန်တော်တို့ပြောင်းလဲနိုင်ဖို့အတွက်တကယ်တမ်းဟိုဟာကြီးရွေးလျားနိုင်ဖို့အတွက်ဆိုတော့ကျွန်တော်တို့နှလုံးသားတွေထဲမှာကျွန်တော်တို့ထိဖို့ပေါ့နော်ဟတ်ထိဖို့လိုတယ်ပေါ့နော်ကလေးကတဆင့်မိဘကိုပါကျွန်တော်တို့မိဘတွေကိုပါကျွန်တော်တို့တဆင့်ဒီအသိပညာလေးတွေပေါ့နော်အဲ့လိုမျိုးဟိုဘယ်လိုပြောမလဲဒီပေးနိုင်အောင်ပေါ့နော်အဲ့လိုမျိုးကျွန်တော်တို့ဒီကလေးကာတွန်းစာအုပ်တွေပေါ့နော်အဲ့လိုမျိုးကာတွန်းဆိုတာတော့ဟိုကလေးတိုင်းမှလည်းမဟုတ်ပါဘူးကိုကိုကနော်ကျွန်တော်တို့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်လူကြီးဖြစ်နေလူကြီးဖြစ်နေပြီဒါပဲကလေးကြိုက်တယ်ပေါ့နော်အဲ့လိုမျိုးအဲ့ဒီခါကျတော့လူကြီးရောကလေးရောပေါ့နော်အဲ့လိုမျိုးကျွန်တော်တို့အဲ့လိုအားလုံးဖတ်နိုင်အောင်အားလုံးလည်းဒီဟိုပါဘောပုံလေးတွေကြည်ပြီးတော့ဆွဲဆောင်မှုရှိရှိနေပါတော့အဲ့လိုမျိုးလေးဖြစ်နိုင်အောင်ဆိုပြီးတော့ကာတွန်းလေးတွေကျွန်တော်တို့ဒီလောလောဆယ်တော့အခုထိတော့ခုနှစ်အုပ်ပေါ့နော်ခုနှစ်အုပ်လောက်ထိတော့ဒီတဘာဝပတ်ဝန်းကျင်နဲ့ပတ်သက်ပြီးတော့ဟုတ်ကဲ့ဆွဲပြပါမယ်။ဒီကတော့ဒီတဘာဝပတ်ဝန်းကျင်ကိစ္စကလူတိုင်းနဲ့သက်ဆိုင်တဲ့ကိစ္စပေါ့နော်။ဟိုငါနဲ့မဆိုင်ဘူး။ငါအိမ်တော့မပါသေးဘူးဆိုပြီးတော့ငါနေရာတော့မထီသေးဘူးဆိုပြတော့လှုပ်လို့မရလှုပ်လို့ရတဲ့ကိစ္စမျိုးမဟုတ်ဘူးလေ။ဟိုမြစ်ဆုံဆယ်ကဟိုကချင်ပြည်နယ်မှာစောက်တာပဲငါတို့ ਨੇ အဝေးကြီးလို့အဲ့ပေါ့ဘာဆိုင်လဲပေါ့ဆိုပြတော့ပြောလို့မရဘူးပေါ့နော်။နောက်တစ်ခုကဒီမှာကကျွန်မထိုင်တာအခုမှသတိထားမိရယ်ကိုလိုင်လုံကချင်းတိုင်ရင်တာနော်။ကိုစောဖို့ခွန်ကရင်ပေါ့နော်။ကျွန်မတော့ပမာပေါ့။ဆိုတော့ကျွန်မတို့ဒါဒီနေရာမှာသွားစဉ်းစားမိတာဗာလဲဆိုတော့ဒီတွင်းထက်တဲ့ဇာတာတွေထုတ်ယူသုံးဆွဲမှုတိုင်းသားတွေအခုငင်းကြဲရဖို့စ조사နေတဲ့လက်နက်ကိုင်တိုင်းသားတွေနဲ့ငင်းကြဲရဖို့စ조사နေတဲ့ကိစ္စအဲ့ဒါရဲ့ဆက်ဆက်မှုပေါ့ကြွားသွားပြီးတော့တွေးမိတယ်ကိုစောဖို့ခေါ့ဘယ်လိုမြင်လဲကိုစောဖို့ကငင်းကြဲရနဲ့ပတ်သက်ပြီးတော့တခြင်းတွေအများအားဆိုနေတဲ့သူဆိုတော့လေတကယ်တော့အဓိကလူတွေရဲ့အရင်ခံစိတ်ဓာတ်ပေါက်ဖွာလာတဲ့ဟိုကပါပဲတချို့ကကြတော့အယူအဆပေါ့နော်သူ့ရဲ့နှလုံးသားထဲမှာရှိတဲ့အယူအဆတချို့ကြတော့လည်းရိုက်သွင်းခံရတယ်ခုနလိုပေါ့ပညာပေးတော့ခံရတယ်ဒါပေမဲ့အဲ့သူအသိပညာပေးခြင်းကဟိုတလွဲဖြစ်သွားတယ်အဲ့ဒီဟာလေးရှိတယ်ဘာလို့ဆိုတော့ကျွန်တော်ဆိုလို့ရှိရင်တော့ပွင့်လင်းပြောခြင်းဆိုရင်အများသောကျွန်တော်ကရင်လူမျိုးတွေအဲဘောနော်ကရင်လူမျိုးတွေကသူတို့မှာသူတို့ရဲ့မွေးရပါဘောနော်မွေးလာကြတဲ့ကတမိုင်းကသင်ပေးထားတဲ့အရာတွေရှိတယ်ဘောနော်ဒါဆိုရင်မကောင်းဘူးအဲပွင့်လင်းပြောရင်ဒီဆိုးရအောင်မယုံဘူးပေါ့အားလူမျိုးဘာဖြစ်လူမျိုးရေးနဲ့ပတ်သက်လို့ကျွန်တော်တို့မှာအများကြီးbrain work ခုနပြောတဲ့ဟာလောက်ခံထိရတယ်ရှိတယ်ဗောနော်ဒါပေမဲ့အဲ့ဒီဟာတွေကအချိန်တစ်ခါမှာကိုယ်အသိတရားနဲ့ပတ်သက်ပြီးတော့ရှင်တွေးနိုင်တဲ့လူတွေရှိတယ်လို့မရှင်တွေးနိုင်တဲ့လူတွေရှိတဲ့အခါကျတော့လေတကယ်ကိုကောင်းမွန်တဲ့တကယ်ကိုအနှစ်ဖြစ်တဲ့ဟာတွေကဟောပျက်စီးသွားတာများတယ်ခုနလိုဗောနော်မသိဘဲနဲ့လှုပ်လိုက်ရတယ်ဆိုတဲ့ပုံစံမျိုးတွေဗောနော်အဲ့ဒါမျိုးတွေအများကြီးရှိတာလေဆိုတော့ကျွန်တော်တွေးပါတယ်ခုနဒီလိုအခုငင်းငင်းရေးအတွက်လှုပ်လာမယ်ဆိုတဲ့အခါမှာအဓိကကတော့ဒီတွင်းထက်တွေတချို့ကထင်ကြတယ်ဗျာအာဒီတချို့နေမြေတွေကလေတော့ကချင်းဆိုလို့ရှိရင်ကြောက်တွေဟိုအများကြီးရှိတယ်ဘယ်မှာဆိုဘာရှိတယ်ဗောနော်ကရင်ဘက်မှာဆိုလဲဘာတွေရွှေတွေထွက်တယ်တွေဘာတွေဗောနော်အဲ့လိုမျိုးရှိတော့အဲ့ဒါကြောင့်သိရမလားအဲ့ဒါအမပေးချင်လို့ယူဆဲဝါရတွေနဲ့လူကြတာလားဗောနော်လူရင်းနဲ့ဖြစ်နေကြလားအများတန်းဖြစ်သွားမလားဗောနော်တကယ်တော့အဲ့ဒါမဟုတ်တကယ်တော့အဲ့ဒီပုံကတော့မတည်ဘူးလို့ကျွန်တော်ထင်တယ်ကျွန်တော်အမြင်စားတော့ခုနလိုဗောနော်ဟိုဖြစ်ပြက်ခုနလိုဖြစ်ပြက်ပေါင်းများစွာအမှားဘက်ကိုများသွားတဲ့ဖြစ်ပြက်ပေါင်းများစွာနေပြီးတော့ပါတော့သူတို့ဟိုဒါ situation တစ်ခုဖန်တီးပြီးတော့မှဖြစ်သွားတယ်လို့ပဲကျွန်တော်ထင်ပါတယ်ဟုတ်
ဆိုလိုတာကတော့ဟိုကျွန်မမြင်တာကတော့ဒီတွင်းထွက်တရားဇာတာတွေအပေါ်မှာဟိုလောဘတကြီးဟိုဖြစ်နေတာကတော့ကျွန်မထင်တာကတော့ထိပ်ပိုင်းကလူတချို့လိုပဲကျွန်မထင်တယ်လေပြည်သူအကုန်လုံးတော့မဖြစ်နိုင်ဘူးဒီဟာကိုခံစားရတာလေပြည်သူလူထုအကုန်လုံးခံစားရတာမဟုတ်ဘူးပေါ့နော်ဒီကြတယ်ဟိုခုနပြောသလိုအဲ့တွင်းထွက်တွေကဒီဟိုအရေးကသဘာဝအရင်မြင့်တယ်တွင်းထွက်တွေကတကယ်ဆိုရင်စနစ်တကျကင်တွယ်တဲ့လူတွေမှာရောက်သွားမယ်ကင်တွယ်တတ်တဲ့လူကရောက်မယ်ဆိုရင်ကျွန်တော်နိုင်ငံကြောက်ခမန်းလေးလေးကိုအများကြီးရှိတယ်ဆိုတာဒါလူတိုင်းပြောတာပေါ့နော်ဆိုတော့တမိုင်းအစဉ်လာရအောင်ပြောပါလို့ရှိတယ်ဒါပေမဲ့အဲ့ဒါကိုစနစ်ကျကင်တွယ်တတ်ဖို့ပဲလူတယ်လေဆိုတော့အမပြောသူလူနည်းစုတစုကနေပဲလို့ရပို့ပြီးတော့ကျွန်တော်ထပ်ပြောရမယ်ဆိုတော့အဲ့ဒီလူနည်းစုကတကယ်တမ်းကျတော့ကိုယ့်ဟာကိုယ့်အတွက်ပဲကိုယ်ကြည့်ပြီးတော့ကျန်တဲ့ဟာတွေမကြည့်မိဘူးတကယ်တော့အဲ့ကိုယ့်အတွက်ကိုယ်ကြည့်တာတော့တကယ်ဆိုသူတို့မှားနေတယ်သူလည်းဘာမှနောက်ဆုံးကြတော့ရမှာမဟုတ်ဘူးเนาะအပြက်ဘက်ကိုသွားတယ်ဆိုတော့ तू မသိပဲねသူတို့တွေလုံမိလားဗောနော်ကျွန်တော်အဲ့လိုတော့စဉ်းစားတကယ်ခံစားရတဲ့အခါကျတော့အစိုးချုပ်ပြည်သူတွေကအကုန်မျှခံစားနေရတယ်ဟုတ်ဟုတ်တယ်ဒီပုံမှာကိုယ်လိုက်လုံးရောဘာဘလို့ပြောချင်သေးလဲဘာထပ်ပြောချင်သေးလဲတော့ဒီချင်းပြည်ဘက်ကဆိုတော့ဟိုကျွန်တော်တို့ချင်းပြည်မှာပြောတာရှိတယ်ဟာတာလေးဗောကျွန်တော်တို့ဘက်ကတော့တွင်းထွက်မရှိဘူးဗောနော်နည်းနည်းတူးလိုက်ရင်ကစုံဥတို့ဒီပိန်းဥတို့ပဲကျွန်တော်တို့မှာတွင်းထွက်ဆိုလို့ဒါတွေပဲရှိတယ်ပေါ့တွင်းထွက်တဲ့မျိုးတော့ရှိတယ်ကြွတယ်ထွက်တယ်တကယ်ကတော့ဒီဟာတနိုင်ငံလုံးငင်းချဲရေးတာရခဲ့မယ်ဆိုလို့ရှိရင်ဘယ်နယ်မြေမှာပဲထွက်တဲ့တွင်းထွက်မဆိုခုနကစောဘူကပြောသလိုစနစ်တကျစီမံခွန်ခွဲသူရဲ့လက်ထဲရောက်မယ်ဆိုရင်ဒါတပြည်လုံးနဲ့ဆိုင်တယ်ပေါ့เนาะတပြည်လုံးမှာရှိရပြည်သူလူတွေအကုန်လုံးမျှဝေသုံးဆွဲခွင့်ရမယ်ဆိုလို့ရှိရင်ခန်းစားခွင့်ရမယ်ဆိုလို့ရှိရင်ဒါတစ်ဖက်ကပြန်ပြီးကြည့်မယ်ဆိုငင်းချဲရေးရလေကျွန်တော်တို့အရန်ကိုအပြည့်ဝရမှာပေါ့နော်အဲ့ဒါဆက်ဆက်မှုရမ်းရှိပါဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါကြောင့်ကျွန်တော်ခုနပြောတဲ့အထိပ်ပိုင်းပါလေဟုတ်နောက်တစ်ခုကကျွန်တော်တို့ဒီခုနပြောသလိုတယံဇာတာဆိုတဲ့နေရာမှာပေါ့နော်ကျွန်တော်တို့ဒီတွင်းထွက်ပဲမဟုတ်ပဲနဲ့လူတယံဇာတာပေါ့နော်အဲ့ဒါလည်းကျွန်တော်တို့အခုကျွန်တော်တို့ချင်းပြည်မှာဆိုရင်တွင်းထွက်တွေတော့ကျွန်တော်တို့တိတ်မတွေးရဘူးဒါပေမဲ့လူတွေအများကြီးကျွန်တော်တို့ဒုက္ခရောက်တယ်တခြားနေရာမှာ migration ပေါ့အများကြီးပြောင်းရတယ်သူတို့ဘဝတွေသူတို့ရဲ့ဒီ life တွေကလည်းငြိမ်းချမ်းမှာမဟုတ်ဘူးပေါ့နော်တခြားတလေကျွန်တော်တို့ကတခါတလေစစ်တွေဖြစ်နေမှကျွန်တော်တို့တိုက်ခိုက်နေမှဒါငင်းချိုင်းမှုပဲနဲ့လူတွေအထဲမှာနှလုံးသားထဲမှာအတွင်းပိုင်းမှာပေါ့နော်အတွင်းစစ်ပေါ့နော်အဲ့လိုမျိုးကြီးလဲကျွန်တော်တို့ဒီငင်းချိုင်းနဲ့ကျွန်တော်တို့ဆက်ဆက်ပြီးတော့မှဟိုတွေးပေးတင်တယ်လို့ကျွန်တော်တို့အဲ့လိုမျိုးလေးထင်တယ်ပေါ့နော်ဟုတ်ဟုတ်ပါတယ်အဲ့တော့ဟိုကျွန်မကတော့ခုနကိုစောဖူကခုနပြောသွားတဲ့ဒီသူတို့ပေါ်ဖူးပွဲမှာကိုစောဖူကဆိုသွားတဲ့ဒီကဘာကြီးကတို့ရဲ့အိမ်တို့ရဲ့အိမ်ပဲဆိုတော့အဲ့ဒီရခေးသချင်းလေးကိုကျွန်မကတော့အရင်သဘောကျတယ်။ဖြစ်နိုင်ရင်ကိုစိုးကစာသားလေးနည်းနည်းတော့ဟိုပြုတ်ပြပါလား။ဟုတ်ပြီ။ဆိုတော့အဲဟိုကကဘာကြီးရတို့ရဲ့အိမ်ကတော့ဟိုယူတယ်လေ။နော်ကဘာကြီးရတို့ရဲ့အိမ်ပဲ။ဟုတ်တယ်ကဘာကြီးရတို့ရဲ့အိမ်ပဲ။ကဘာကြီးရတို့ရဲ့အိမ်ပဲဆိုတာကိုကျွန်တော်သိတယ်။ဆိုတော့ကဘာကြီးထဲကိုဟိုခဏတစ်ဖြုတ်ဝင်ရောက်လာတယ်။ယာယီကျွန်တော်တို့ဧည့်သည်လူသားတွေဖြစ်တယ်။အဲ့ဒါလေးနဲ့ကျွန်တော် verse ပိုင်းမှာစတာလေနော်။ကဘာကြီးထဲမှာအာကျွန်တော်တို့ကဝင်လာတယ်ပြီးတော့လှုပ်ရှားကြရင်လည်းအမှတ်တမဲ့ကျွန်တော်တို့ကနေ့ရက်တွေအချိန်တွေကိုကြော်ဖြတ်သွားမိတယ်ဆိုတော့ခုနဟာလေးကိုအိမ်ဆိုတဲ့အရာလေးကိုကျွန်တော်ကမေ့သွားပြီးတော့မှကျွန်တော်တို့ဘာလာလုံမှမသိဘာညာနဲ့သွားကြရတယ်ရှိတယ်ပေါ့နော်အဲဒီအဲဒီ rapping ရွတ်တဲ့အပိုင်းလေးမှာတော့အဓိကအချက်ပါပဲအဒီသူကတော့ဘာအောင် message ပေးလာလဲဆိုတော့သူကအတ္တရီလောဘရီမောဟရီမှိုင်းကက်လို့အမြင်တွေဟာမွေဝါးကငါတို့ရဲ့ inkum site လို့ protect ကဆွေးမြေ့လို့ရင်ကပြူသွားမလားဆိုရတဲ့တမိုင်းတစ်ခုကိုငါတို့ရဲ့လေငါတို့ရဲ့အချင်းတွေမှာခြံခဲ့မလားစင်းစားဝိုင်းဝန်းကပူပေါင်းကအသိစိတ်နဲ့ပေးဆက်ကြဒီကဘာမြေကြီးအားအဲ့လိုမျိုးဆိုတာဆိုတော့ခုနတော့ဟာလေးပဲကလေးအတွေးလေးပဲလေဟုတ်ဟုတ်တကယ်ကောင်းပါတယ်ဟိုဒီမှာဆွေးနွေးနေတဲ့၃ရက်စလုံးကဒါသဘောပတ်ဝန်းကျင်နဲ့ပတ်သက်တဲ့ပညာရှင်တွေလည်းမဟုတ်ဘူးပေါ့နော်ပညာရှင်အဆင့်တွေတရားမမပေါ့ရိုးရိုးပဲတွေးပြီးတော့ဒါကဟိုနှလုံးသားနဲ့ပဲအဲဒါဝတာဝနော်အဲ့လိုမျိုးရိုးပဲတွေးပြီးကျမတို့စဉ်းစားပြီးတော့လုပ်တယ်နောက်ဒါအမှုပညာရှင်တွေဖြစ်တယ်ဆိုတော့ကိုယ်တွေတက်နိုင်တဲ့ဘက်ကနေပြီးတော့ဒီဟာလေးကိုပေါ့ဟိုလိုင်လုံဆိုလဲဒါခလေးတွေအတွက်အသိပညာလေးတွေပေးတယ်ကိုစောဘွားဆိုလဲအလွယ်ဆုံးစာသားလေးတွေနဲ့တချင်းပေါ့နော်ဒါမျိုးလေးတွေနဲ့ကျမတို့သဘောပတ်ဝန်းကျင်ဟိုစေတနာအပြည့်နဲ့ပေါ့နော်ဒါမျိုးလေးတွေပေးရဆိုတာတကယ်ကိုကျမတို့ကဂုဏ်ယူပါတယ်လို့ကျွန်တော်ဒီနေ့ကျမတို့ရဲ့ deadline အစီအစဉ်မှာကိုတို့ပါဝင်ပြီးတော့ဆွေးနွေးပေးတဲ့အတွက်ကျေးဇူးများလို့ကျေးဇူးပါတယ်